Negotiable instruments at Poma Lee, Audiman Sajo E. Atebe, Audiman Sajo Choso the Ate Night, Lacan Bata Jue, Acha Sajo the Cool, Yandu Choso Chin, Mula Sajo Ma, Audiman Sajo a Pipsin, Jetty Chin, She Machi, You can the Yellow Amadeka, You can the Yakamia E. Namepsin, Audiman Sajo Choso B. E. Audiman Sajo, Choso di Nima Bin, Ajukan de Yaloka, Kadi Sajo Go, Piandu Choso Bibian di. Somchecha, Lebiao Nai di Sajo Lama Ubadi, Negotiable Instruments at E. Poma Li Aya, Audiman Sajo So di Ma, Mui de Zon de Yago, Luda U de Yao do Piese, Toduka, Lue at Du do Piese. Dumaho, to lemma jula do do piese, seekan tetas on the yamatabe, beti and dawin juga, lemma tota di sajo bim chiti, sajo de kudi, odiman sajo, homaho sudo, jetanago senza yadwin, adika yeji di atemma, muigu beti and dawin juya night, seekan tetas on the ya, the mataji, mashi yan lobe di. Again, Jui, Mui Beti and Darwin Ni Batai Jui, Sajo Nai, Seekan Tetas on the Kushini Lejin, To Sajo Go, Audiman Sajo Hu Konai Mi Maho Be. Now the since I am ye attempt ma, Again, Jui, Sajo the Kudi, Audiman Sajo Bim, Chilingaza, To Sajo A, Choso the Attain Nai, To Sajo Ni Batai Jui, Acha Sajo de Hugo, Piandu Choso Ke Lejin, To Sajo Ma, Audiman Sajo Apsi, Shetty Tin, She Machi So Tin Pim, Shi E. Again, you eat a chain head twin, Choso Ke Di, Piandu Sajo Ba, the Bordu Ni Jamia Asia, Mula Sajo Go, Audiman Sajo Hu Pim, Pobia Talin Kaza, To Sajo Go, Nau Napasalonga, Audiman Sajo de Coop City Hu, Machi Yue Town, Following Tin Shan Lashin, To Sajo A, Audiman Sajo Apshe, Lakan Yu Sajin, Mabu Nine B. Doya Dwin, Piandu Sajo Ba, the Bordu Ni Jedu Di, Audiman Sajo, Sigam Ya A, Tikai Sanjin Jin Mashiba Mu, To Sajo Nakuma, Dija Karimya Apshe Shindweka, Shetty Nine Di, Sajo Mya Pshiti Hu, Jusaya Mi Pshiti Aleya, Audiman Sajo Di, Audiman Sajo Apshin Nimpin, Dija Jetty Nine Mi Pshipi Di, Taman Song Piacha, Lebiao Nai Di, Sajo Lemma A Ubati, Boma Konasa Go Aja, Audiman Sajo Choso Du Di, Audiman Sajo Choso Di, Nika Sajui, Ado Beyam Yi, Ayukan de Yelumia Adra Uso Luin, Ayukan de Yakamia Adra Uba E. Diatuji Uta Pi, Jango Mu, Mahabanula Len, Ama, Shia de Sakon Ni, Uba Mui Ni, Tomama Zido Twin, Tatami Tong Yao Tonga Ke E. Lagano Ma, To E. Jin, Dojin Mi Ni, Umang Go Ko, Uang Keno Bim Siti. To E. Jin Ma, as you can the Yakan, Ma O O Ni, Ma On San Edo E. Mikin Lep Sibi, Ea Mu Twin, Lagano E. Nisaya Mesu Lep Siti. Dojin Mi Ma, as you can the Yellow Amat Dip Sibi. You can the yellow amant ne, ukin yin yi sani pshiti.
ပေါ်မမကြီးသည်ဥပန်းငွေအရင်ွယ်လွန်သည်ထောင်၉၆၉နှစ်တွင်ဥပန်းငွေအနေဆာရောက်သည်ဖြင့်ဒေါ်အေးကျင်ကညမဖြစ်သူဒေါ်ရှင်မေနှင့်မောင်ဖြစ်သူဦးမောင်ကိုတို့အပေါ်မိဖများ၏ပျက်စီးအရရက်ကိုအမွေခွဲဝေပေးရန်တရားစွဲဆိုရာဦးလေးတော်ဆက်သူဦးပြူခံပြတင်နှင့်ဦးကိုကိုလေးတို့၏ဖြန့်ဖြေးဆေးဆက်ချက်အရာ နောက်ဦးနှစ်ဖက်ကြည်အေးလိုက်ကြပြီးအမွေမှုကိုရုပ်သိမ်းလိုက်သည်ရှင်တို့ကြည်အေးရာတွင်ဒေါ်ရှင်မေခဒေါ်အေးကျင်အားငွေ900တောင်းပေးရန်နှင့်ဒေါ်အေးကျင်ကမိဖများ၏ပျက်စီးအရရက်အပေါ်ပိုင်ဆိုင်ခွင့်ကိုဆွန့်လွှတ်ရန်သဘောတူကြသည်ထိုသဘောတူညီချက်အရဒေါ်အေးကျင်ကတည်ခံတည့်ဆွန့်လွှတ်စာချုပ်ကိုချုပ်ဆိုခဲ့၏ ဒေါ်ရှင်မေကငွေ900တောင်းပေးရန်ရှိတော်လဲငွေ3000တာလက်ငင်းပေးနိုင်ပြီးကျန်ငွေ4000အတွက်အော်ဒီမန်စာချုပ်200ကိုဒေါ်အေးကျင်ဤတာသမီများ၏နာမည်ဖြင့်ချုပ်ဆိုပေးခဲ့၍အော်ဒီမန်စာချုပ်တစ်စောင်လျှင်ငွေ2000စီဖြစ်ပြီးတစ်စောင်ကမအောင်အောင်နှင့်မောင်အောင်ဆန်းအေရိုး၏နာမည်နှင့်ဖြစ်ပြီး ကျန်တစောင်မှာမအောင်အောင်မတန်တန်နှင့်မောင်တန်းထွန်းတို့၏နာမည်နှင့်ဖြစ်သည်မအောင်အောင်နှင့်မောင်အောင်ဆန်းအေရိုးနာမည်ဖြင့်ချုပ်ဆိုခဲ့သည့်အော်ဒီမန်စာချုပ်မှာတည်ခံကာကြီးပင်ဖြစ်သည်ထိုကဲ့သို့ဆွန့်လွှတ်စာချုပ်နှင့်အော်ဒီမန်စာချုပ်များကိုချုပ်ဆိုသည့်နေနိုင်ပင် တည်ခံအမှန်နှင့်ဂရိစာချုပ်ကိုဒေါ်အေးကျင်ဒေါ်ရှင်မေနှင့်၎င်း၏ခင်ပေါ်ဦးခင်မြင့်တို့သည်ချုပ်ဆိုခဲ့ကြသည်ထိုဂရိစာချုပ်အရဆိုလိုက်ရင်မအောင်အောင်နှင့်မောင်အောင်ဆန်းအေးတို့နာမည်များဖြင့်ချုပ်ဆိုထားသည့်ငွေများကိုထောင်၉၆၂ခုနှစ်ဇန်နဝါရီလ၃၁ရက်နေ့တွင်၎င်းမအောင်အောင်မတန်တန်နှင့် မောင်တန်းထွန်းတို့၏နာမည်များဖြင့်ချုပ်ဆိုထားသည့်ငွေများကိုထောင်၉၆၂ခုနှစ်ဇွန်လ၅ရက်နေ့တွင်၎င်းဒေါ်ရှင်မေနှင့်ဦးခင်မြင့်တို့ကပေးဆက်ရန်နှင့်ထိုနေ့ထိုရက်များတွင်ပေးဆက်ကအတိုးမယူရန်နှင့်ပြက်ကွက်ကအော်ဒီမန်စာချုပ်တွင်ဖော်ပြထားသည့်အတိုးငွေကိုပေးဆောင်ရန်သဘောတူညီခဲ့ကြလေသည် ဒေါ်ရှင်မေနှင့်ဦးခင်မြင့်တို့သည်အော်ဒီမန်စာချုပ်များပါငွေများကိုချိန်းဆိုထားသည့်နေ့ရက်များ၌ပေးဆောင်ခြင်းမပြုကြသဖြင့်မအောင်အောင်နှင့်မောင်အောင်ဆန်းအီတို့က၎င်း၏မိခင်နှင့်နီးစပ်ရာမိတ်ဆွေဒေါ်အေးကျင်မှတဆင့်အော်ဒီမန်စာချုပ်ကာကြီးအရာငွေရင်း200နှင့်အတိုးငွေ4000ရာကို ဒေါ်ရှင်မေနှင့်ဦးခင်မြင့်တို့ထံမှရလိုကြောင်းရန်ကုန်မြို့တရမာရုံးတွင်တရားစွဲဆိုလေသည်ဒေါ်ရှင်မေနှင့်ဦးခင်မြင့်တို့ကအော်ဒီမန်စာချုပ်ပါငွေများကိုပေးဆက်ရန်အချိန်တစ်နှစ်ပေးခဲ့သည့်ဂရိစာချုပ်တည်ခံနှစ်ကိုအော်ဒီမန်စာချုပ်ချုပ်ဆိုသည့်နေ့တိုင်းပင်ချုပ်ဆိုခဲ့သဖြင့်တရားစွဲဆိုသည့်အော်ဒီမန်စာချုပ်သည် လွှဲပြောင်းနိုင်သည့်စာချုပ်လက်မှတ်ဥပဒေတွင်အကျုံးဝင်သည့်အော်ဒီမန်စာချုပ်မဟုတ်၍တရားမစွဲနိုင်ကြောင်းအော်ဒီမန်စာချုပ်ပါငွေများကိုမပေးရန်ဒေါ်အေးကျင်ကစာရေးသားတားမြစ်ခဲ့သည့်အတွက်အတိုးငွေကိုမရသင့်ကြောင်းထုတ်ချေထားလေသည်ရန်ကုန်မြို့တရမာရုံး၏ပညာရှိတရားသူကြီးချုပ်သည်နှစ်ဖက်တည်ထောက်ထားများကိုစစ်ဆေးကြားနာပြီးနောက် တည်ခံအမှတ်ကာကြီးစာချုပ်မှာအော်ဒီမန်စာချုပ်ဖြစ်ကြောင်းအော်ဒီမန်စာချုပ်ပါငွေ2000ကိုဒေါ်ရှင်မေနှင့်ဦးခင်မြင့်တို့ကပေးဆောင်ရမည်ဖြစ်ကြောင်းဒေါ်အေးကျင်ကအော်ဒီမန်ပါငွေများကိုမပေးရန်တားမြစ်ခဲ့သည့်အတွက်အတိုးငွေကိုပေးရန်မလိုကြောင်းအဆုံးအဖြတ်ပြုကာငွေ2000အပေါ်တွင်သာဒီဂရီချမှတ်ခဲ့၏ အတိုးငွေ၄000ရာကိုမူခွင့်မပြုခဲ့ပေထိုဒီဂရီကိုဒေါ်ရှင်မေနှင့်ဦးခင်မြင့်တို့ကမကျေနပ်သဖြင့်ဤယုံသို့အယူခံဝင်လာခြင်းဖြစ်သည်မအောင်အောင်နှင့်မအောင်ဆန်းအီတို့ကလည်းအတိုးငွေ၄000ရာခွင့်မပြုသည့်အတွက်အယူခံလွှာတစ်ခုအပြိုင်အဆိုင်တင်သွင်းလာသဖြင့်ထိုအယူခံမှုနှစ်မှုစလုံးကိုတပြိုင်နက်ကြားနာခဲ့သည့်အလှယ်ရောက် ECNJ သည်ထိုအမှု2ခုစလုံးအတွက်ဖြစ်သည်ဟုမှတ်ယူရမည်ဖြစ်သည်။ဖ
ွဲပြောင်းနိုင်သည့်စာချုပ်လက်မှတ်ဥပဒေ Negotiable Instruments Act E ပုံမှန်လေးအရာ Ordinance စာချုပ်ဆိုသည်မှာငွေတစ်စုံတစ်ရာကိုလူတစ်ဦးတစ်ယောက်သို့ဖြစ်စေထိုသူကလွှဲအပ်သူတို့ဖြစ်စေသို့မဟုတ်ထိုလက်မှတ်ယူလာသူတို့ဖြစ်စေစည်းကမ်းချက်တစ်စုံတစ်ရာမထားဘဲပေးချေရန်တာဝန်ယူကာလက်မှတ်ထိုးထားသည့်စာချုပ်ပင်ဖြစ်သည်စာချုပ်တစ်ခုသည် Ordinance စာချုပ်ဟုတ်မဟုတ်ဆိုသောပြဿနာကိုစဉ်းစားရာတွင်အဓိကအရေးကြီးသည့်အချက်မှာငွေကိုပေးချေရန်တာဝန်ယူရာ၌စည်းကမ်းချက်တစ်စုံတစ်ရာသတ်မှတ်ထားခြင်းမရှိရန်လိုပေသည်အကယ်၍ငွေပေးချေရန်တာဝန်နှင့်ပတ်သက်၍စာချုပ်၌စည်းကမ်းချက်တစ်စုံတစ်ခုရှိနေလျှင်ထိုစာချုပ်ကို Ordinance စာချုပ်ဟုခေါ်နိုင်မည်မဟုတ်ပေနောက်တစ်ဆင့်စဉ်းစားရမည့်အချက်မှာအကယ်၍စာချုပ်တစ်ခုသည်Ordinance စာချုပ်ပင်ဖြစ်လင့်ကစားထိုစာချုပ်အားချုပ်ဆိုသည့်အချိန်၌ထိုစာချုပ်နှင့်ပတ်သက်၍အခြားစာချုပ်တစ်ခုကိုပြိုင်တူချုပ်ဆိုခဲ့လျရင်ထိုစာချုပ်မှာ Ordinance စာချုပ်အဖြစ်ရက်တည်ခြင်းရှိမရှိဆိုခြင်းပင်ဖြစ်၏အကယ်၍တစ်ချိန်တည်းတွင်ချုပ်ဆိုခဲ့သည့်ပြိုင်တူစာချုပ်ပါသဘောတူညီချက်များအရာမူလစာချုပ်ကိုOrdiment စာချုပ်ဟုပင်ဖော်ပြထားလင့်ကစားထိုစာချုပ်ကိုနှစ်ဦးနှစ်ဖက်စလုံးက Ordinance စာချုပ်တစ်ခုဖြစ်သည်ဟုမရည်ရွယ်ကြောင်းပေါ်လွင်ထင်ရှားလျင်ထိုစာချုပ်အား Ordinance စာချုပ်အဖြစ်လက်ခံယူဆခြင်းမပြုနိုင်ပေ။သို့ရာတွင်ပြိုင်းတူစာချုပ်ပါသဘောတူညီချက်တို့သည် Ordinance စာချုပ်စည်းကမ်းများအားထိခိုက်ဆန့်ကျင်ခြင်းမရှိပါမူထိုစာချုပ်နှစ်ခုမှာတိကျဂရိများအဖြစ်ရှင်တွဲကရက်တည်နိုင်သည့်စာချုပ်များဖြစ်သည်ဟုယူဆရမည်ဖြစ်သည့်အပြင် Ordinance စာချုပ်သည် Ordinance စာချုပ်အဖြစ်နှင့်ပင်တိကျရက်တည်နိုင်မည်ဖြစ်ပေသည်ယခုအမှုတွင် Ordinance စာချုပ်တသက်ခံကာကြီးအားချုပ်ဆိုစဉ်ကတစ်ချိန်တည်းချုပ်ဆိုခဲ့သည့်ပြိုင်တူစာချုပ်တသက်ခံနှင့်၌ငွေ2000ကို1962ခုနှစ်ဇန်နဝါရီလ31ရက်နေ့မတိုင်မီပေးဆက်ကအတိုးပေးရန်မလိုဘဲပြက်ကွက်ကအတိုးပေးရမည်ဟုနှစ်ဦးနှစ်ဖက်သဘောတူညီခဲ့ကြသည်ထို့ကဲ့သို့ငွေပေးရန်အချိန်ပေးခြင်းခွင့်ပြုသည့်အချိန်အတွင်း၌ငွေပေးဆက်ကအတိုးယူခြင်းမှကင်းလွတ်ခွင့်ပြုခြင်းစသည့်သဘောတူညီချက်များသည်Ordinance စာချုပ်ပါအရေးကြီးသည့်ငွေပေးချေရန်တာဝန်စည်းကမ်းချက်ကိုထိခိုက်ဆန့်ကျင်သည်ဟုမဆိုနိုင်ချေတသက်ခံကာကြီးနှစ်တို့မှတိကျရက်တည်နိုင်သည့်ပြည်ညင်များဖြစ်သည်သို့ဖြစ်ရာပြိုင်းတူဂရိစာချုပ်တသက်ခံနှစ်ကိုချုပ်ဆိုခဲ့ခြင်းကြောင့်တသက်ခံကာကြီး Ordinance စာချုပ်သည်ပြည့်ပြည့်သည်ဟုမယူဆနိုင်ပေရွေးပြောင်းနိုင်သည့်စာချုပ်လက်မှတ်ဥပဒေပုံမှန်လေးအရာ Ordinance စာချုပ်အဖြစ်ရက်တည်လျက်ရှိသည်ဟုယူဆရမည်ဖြစ်သည်တသက်ခံကာကြီး Ordinance စာချုပ်ကိုလူကြီးများကအတင်းအကျပ်ချုပ်ဆိုခိုင်းသည့်အတွက်ကြောင့်ချုပ်ဆိုခဲ့ရခြင်းဖြစ်၍ပြည့်ပြည့်သည်ဆိုသောအယူခံတရလိုဤပညာရှိရှေ့နေကြီးဦးစောလွင်ဤတင်ပြချက်မှအခြေအမြင့်ရှိသည့်တင်ပြချက်မဟုတ်ပေအယူခံတရလိုဥခင်မြင့်ဤထွက်ချက်အရာ၎င်းစာချုပ်များကိုချုပ်ဆိုစဉ်ကလူကြီးအဖြစ်ရှိနေကြသည့်ဦးလှတင်လိုပြတင်နှင့်ဦးပြူခံပြတတို့ဤထွက်ချက်များအရာ၎င်းအယူခံတရလိုတို့သည် Ordinance စာချုပ်ကိုမိမိတို့သဘောအတိုင်းချုပ်ဆိုခဲ့ကြကြောင်းယုံမှားဖွယ်မရှိပေသို့ဖြစ်ရာအယူခံတရလိုတို့သည် Ordinance စာချုပ်တသက်ခံကာကြီးပါငွေ2000ကိုပေးဆက်ရန်တာဝန်ရှိသည်ဆိုသောအောင်ယုံဤဆုံးဖြတ်ချက်မှမှန်ကန်သည် Ordinance စာချုပ်ချုပ်ဆိုကပေးဆက်ရန်တာဝန်ယူထားသည့်ငွေအပေါ်ကြာတင်သည့်အတိုးငွေနှင့်ပတ်သက်၍ဒေါ်အေးကျင်သည်အယူခံတရလိုအားထိုငွေကိုမပေးရန်စာရေးကတားမြစ်ထားသောကြောင့်တရားစွဲဆိုသည့်နေ့အထိအတိုးငွေမရသင့်ကြောင်းအောင်ယုံပညာရှိတရားသူကြီးကကောက်ယူခဲ့သည့် Ordinance စာချုပ်ပါငွေများကိုအမွေခွဲဝေရာ၌ဒေါ်အေးကျင်သည်ဒ
老人们呢，我看面前嘛，也认识的，甚至也认识到我娘姑，老爱见个，老公一大的妹妹皮家的，毛昂山一呢，毛昂昂路啊，你诈骗，被干开的来呀，老人们呢，我看面路的，毛昂山一呢，毛昂昂路一那麦片，奥迪曼沙洲超速被开呀一。图片呀，奥迪曼沙丘把外面马都爱建议，外面好多呗。毛昂山一呢，毛昂昂都以外面大皮白的，同外面个毛昂山一呢，毛昂昂都看张看拉来人，都是每呢乌克兰路的白色人大文士白的，别管来人可的一代，都不要米皮的，都爱建那片。我们个没被人打灭难的，阿款是没设备。外表难的，三周人们五百天不嘛困难啥过一下，到现每年五千面多的，奥特曼三周出手的内卡三月，阿多被阿米撇呀，马昂昂呢，马昂昂三一度岁数的阿呆，阿多我来到西亚这个，来公路上马下等陪的。阿他把张爷面前，当时每年五千面多一，就看木口，这也是一年的快八了来比。马昂昂呢，马昂山一多一，边阿兰就看木口，是一年的快困不来的。但你说呀，到奥运体育里头困不开的，我那当家阿啥，木拉岁数的阿呆，我。那当李唐西亚在阿波，这也是一阿龙呢。这个为恰麦比来的，同为阿波，奥运内的亚岁数的尼玛三月，我也的尼阿提，熊卡困不到周国嘞。到现每年五千面多卡悲伤亚米撇的。